တမရဖြစ်ခြင်းတလားမင်းဆိုဒီမှာဘယင်နှင့်အတူတူပင်ဖြစ်သည်တမရဆိုဒီမှာပါဠိစကားဖြစ်ပြီးလူအများကမိမိတို့စန္ဒအရာတင်မြောက်ထားသောမင်းဟူသည့်အဓိပ္ပာယ်ရသည်ဘယင်ဆွေတော်မျိုးတော်အစိုးရအမှုဒဏ်အကြီးအကဲတို့ကိုလည်းမင်းဟုသတ်မှတ်ခေါ်ဝေါ်ကြသည်ဂုံပြုတ်ချင်းမြင့်သောစကားဟုမှတ်ရန်ဖြစ်သည်မင်းဘယ်ကစပြီးပေါ်လာရသနည်းလူတွေဝိသမလောဘတရားနှင့်မုသားကြောင့်ပေါ်လာရသည်လူတွေသည်ကိုနှင့်မဆိုင်သောပစ္စည်းများကိုတိမ့်ပိုက်လိုခြင်းကြောင့်မင်းရှိမှဖြစ်တော်မူဟုထင်မြင်လာကြသည်တနည်းဆိုရလျှင်တခိုးပေါ်လာသောကြောင့်မင်းလည်းပေါ်လာရခြင်းဖြစ်သည်ထို့ကြောင့်မင်းအစတခိုးကားဟုဆိုရမည်ကိုပိုင်သည်ထက်ပို့လိုခြင်းသောသူများကိုမပိုင်သည်ကိုရယူလိုသောသူများသည်သူများဥစ္စာကိုခိုးယုံသောမကရယူလိုမှုကြောင့်မူသားစကားတွေဆိုလာကြသည်ခိုးသည်ကစပြီးလိန်သည့်အဆုံးတွင်လူတက်ရံမှဝင်မလေးသည့်အပြုတ်အမှုများကိုလှုပ်ဆောင်လာကြသောကြောင့်ရှေးကဘာဥကမနုမီသောသူခမင်ကိုမဟာသမရမင်းအဖြစ်တင်မြှောက်ကြရမှမင်းဆိုပြီးပေါ်ပေါက်လာရပြီတော်သည်မင်း၃မျိုးရှိတယ်မဟာသမရပြည်သူကသဘောတူစွာဖြင့်ကြည်ပြူစွာတင်မြှောက်သောမင်းခတိယလေယာတို့ကိုအစိုးရသောမင်းယာဇာတရားသဖြင့်စီရင်ညွန်ပြတတ်သောမင်းဟူ၍ဖြစ်သည်ထို၃ချက်ညီမသာမင်းဟုတတ်မှတ်ထက်တော်လဲထိုသုံးချက်လုံးနှင့်မညီသူတွေကမင်းဖြစ်ခြင်းကြသောကြောင့်မင်းနေရာကိုအတ္တမစိုးမိုးသိမ့်ပိုက်ခါမတရားမင်းအဖြစ်ခံယူခြင်းများနှောင်းကာလတွင်ပေါ်ပေါက်လာခဲ့သည်ပြည်သူကမကြည်ပြူသောမင်းဆိုသူတွေကိုပြည်သူတွေကတတ်ပစ်ပြီးရှင်ဘရင်တင်မြှောက်ကြသည်ဆိုသောအလေအထများကိုဧကနိဘတ်တန်ကိယဇတ်နဝနိဘတ်ဗဒကုတလဇတ်များတွင်တွေ့ရသည်ပကံရာဇဝင်တွင်လည်းစလီမင်းခွေးကိုတတ်ပစ်ပြီးမင်းသစ်တင်ခဲ့ကြသောအစဉ်အလာရှိခဲ့ပူသည်မြမအစဉ်အလာရာဇနီတိကျမ်းများတွင်အကြီးအမှုမင်းရာဓုနေရာမခန့်ထိုက်သူတို့အကြောင်းကိုဤသို့ပြဆိုသည်တကြံတန်းယုံရင်ထသောနှင့်ပျက်စီးရသောအမှုကိုပြုတတ်သော၃အလိုရမတ်ကြီးထသော၄ကြံကံအတိအမြင်နဲထသော၅စင်းလဲဝင်တူထသော၆အရှင်ကျေးဇူးကိုခြေတက်ထသော၇မဟုတ်မမှန်သောစကားကိုစူတက်ထသောထူသူမျိုးတွေကိုအကြီးအမှုမင်းအဖြစ်မတင်မြှောက်ထားဟုဆိုထားသည်ရှေးကမင်းအဖြစ်တင်မြှောက်သောဘိသိက်ပေါ်တွင်မင်းအဖြစ်ပြုသူသည်တိုင်းပြည်ကိုတိုးတက်ကြီးပွားစီပင်ဖွံ့ဖြိုးအောင်လှုပ်ဆောင်ပါမည်ဟုဂတိပြုပါသည်အကယ်၍ဂတိအတိုင်းမတည်ဘိသိက်တစ္ဆာပြက်ချေတော်ကဘာစုဝေလေမုံတိုင်းစင်ငလျင်တော်လဲမြေကြီးကွဲ၍ငရဲမီးလျံဝင်းဝင်းပြောင်ပြောင်တောက်လောင်ကြည်ညက်သူပြက်သူလောင်ထောင်ထောင်ထားရာခိုးသားတန်နာစသည်ထွေထွေနေလာတကွန်ငှက်ပြန်ငှက်ယုတ်ဆုံးဖုတ်တစီနန်းထက်နေ၍မွေမွေလှန့်ချောက်မွေဟောက်ငန်းကြတက်၍စားသည်ဖြစ်စေတော်ဟူ၍မြမစကားနှင့်လျှောက်ကြားရွတ်ဆိုရသည်ဂရီတိုင်းမင်းပြုတော်ကောင်းပါစေဂရီတိုင်းမပြုတော်
ဥကောင်းခုနှစ်စိတ်ခုနှစ်ဖြာကွဲစီတည်းဟုတစ္ဆာတိုင်ရသည်မဟာတမရမင်းဖြစ်ခြင်းသူတွေလေလာစင်ကျင်စရာဖြစ်သည်ရည်ညွန်းကိုကညမာမင်းအုပ်ချုပ်ပုံစာတန်းနဲ့ဘိုးတော်ဘုရားကြီးရဇတ်တ်ခေါ်သောအမိန့်တော်တန်းကြီးဦးတင်တင်ညွတ်31ရက်တလ2023